နားဆင်သူပရိသတ်များအားလုံးပဲမင်္ဂလာပါရှင်ထူဆန်းထူလာ channel မှာပြန်လည်ကြိုဆိုပါရစေဒီကောက်တင်ဆက်ပေးမှာကတော့ရက်လက်ဆုံးသွတ်ခြင်းဆိုတဲ့အကြောင်းအရာကိုမျှဝေတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ကျွန်တော်ရဲ့ channel လေးကိုလည်းပဲစိတ်ဝင်စားရဆိုရင် like and subscribe လုပ်ပေးပြီးတော့ဘေးနားကခေါင်းလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါတယ်ရှင်ဒါဆိုရင်တော့မကြာမီချိန်တွဲမှာရက်လက်ဆုံးသွတ်ခြင်းနဲ့ပတ်သက်ပြီးတော့အကြောင်းအရာလေးတွေကိုမျှဝေတင်ဆက်ပေးပါမယ်ရှင်ပရိသတ်ကြီးရှင်ဗုဒ္ဓရဲ့တရားတော်အရာကွယ်လွန်ပြီးတဲ့သူဟာနိဗ္ဗာန်မရခဲ့ရင်တော့မပဲလူငရဲတရိษံအတုရကေပိတ်တာနတ်ပြည်မြမပြည်စတဲ့32ဘုံတွေကနောက်ဘဝအသစ်ကိုအချိန်မဆိုင်ပဲချက်ချင်းရောက်ပါတယ်အဲ့ဒီများပြားလာတဲ့ဘဝတွေအားလုံးထဲမှာပိတ်တာ24မျိုးတွေကတစေတရေလို့ခေါ်တဲ့ပိတ်တာအမျိုးအစားဖြစ်မှသာသူ့အတွက်ရည်စူးပြီးတော့ကုသိုလ်ပြုပေးတာကိုနောင်ဘဝအသက်ကနေသိရှိပြီးအမျှပေးတာကိုတာရုခေါ်နိုင်ရင်ဒီထက်မြင့်မြတ်တဲ့ဘုံကိုရောက်နိုင်တာဖြစ်တဲ့အတွက်အပေဘုံကနေကျွတ်လွတ်နိုင်တဲ့အတွက်သူ့အတွက်ရည်စူးပြီးအလှပြုပေးခြင်းရဲ့အကျိုးတွေကိုကွယ်လွန်ပြီးတဲ့သူကခံစားရပါတယ်ဒီလိုမဟုတ်ပဲနဲ့ကွယ်လွန်တဲ့သူကကြံတဲ့များပြားလှစွာသောတခြားဘဝတွေမှာရောက်နေရင်တော့သူ့အတွက်ရည်စူးပြီးတော့ဆောင်ရွက်ပေးတဲ့အလှကိုမသိရှိနိုင်တဲ့အတွက်တာရုလည်းမခေါ်နိုင်လို့ကွယ်လွန်သူအတွက်ဘာမှအကျိုးကျေးဇူးမရပါဘူး။ဒါပေမဲ့ကွယ်လွန်သူကိုရည်စူးပြီးတော့ကောင်းမှုကုသိုလ်ပြုပေးသူတွေဖြစ်တဲ့ကျန်ရည်သူမိသားစုကတော့အဲ့ဒီကောင်းမှုကုသိုလ်ပြုခြင်းရဲ့အကျိုးကိုချက်ချင်းလက်ငယ်ရရှိရဆိုပြီးတော့လည်းဟောကြားထားတာကိုဖတ်ရှုရပါတယ်။ဒါဆိုရင်ကွယ်လွန်သူကိုရည်စူးပြီးတော့ကျန်ရည်သူတွေကကောင်းမှုကုသိုလ်တွေလုပ်ပေးတယ်၊သာဓုခေါ်ဆိုနိုင်အောင်အမျှပေးဝေပေးတယ်။ဒါကိုကွယ်လွန်သူကနောင်ဘဝအသက်ကနေရမယ်မရမယ်မှန်မသိပဲနဲ့ဘာအတွက်ကြောင့်ထုံတန်းစင်လာတခုလိုမျိုးအစဉ်ဆက်ဆွေးမြဲလုပ်ရလဲဆိုတာကတော့မေးလာစရာရှိပါလိမ့်မယ်။ကွယ်လွန်သူကိုရည်စူးပြီးတော့ကောင်းမှုကုသိုလ်တွေလုပ်ပေးတယ်အမျှပေးဝေတယ်ဆိုတာဟာကွယ်လွန်သူမသေးဆုံးမီကတာမန်ပုရုစင်တာဖြစ်တဲ့အတွက်တေဆုံးခံဒီမှာမတော်တဆစိတ်ကဆွေးမိဆွေးရတွေဖြစ်ပြီးတော့တိတ်တာဘဝကိုရောက်ရှိသွားခဲ့ရင်ဒါမှမဟုတ်ရင်ကွယ်လွန်ပြီးတဲ့နောက်မှာတစ်ချိန်ချိန်မှာရောက်နေခဲ့မယ်ဆိုရင်တိတ်တာဘဝကနေကျွတ်လွတ်ပြီးပုံမကောင်းမွန်တဲ့ဘဝအသစ်ကိုရရှိပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဆောင်ရွက်ရတာကနေပြီးတော့ဒီအစဉ်လာတစ်ခုဖြစ်ပေါ်လာရခြင်းဖြစ်ပါတယ်။ဒါကြောင့်အရိယာပုဂ္ဂိုလ်တွေကမသေးခင်မှာကောင်းမှုကုသိုလ်တွေများများလုပ်ပြီးတော့အပေမရအောင်ကြိုးစားကြဖို့တစ်ခါမှနေမှာခဲ့တာဖြစ်ပါတယ်။ဒီလိုမျိုးဆောင်ရွက်တဲ့အခါမှာလည်းပဲတေဆုံးပြီးတဲ့နောက်၃ရက်မြောက်နေ့ကနေစပြီးတော့တေဆုံးသူကိုရည်ညွှန်းပြီးအလှူဒန်းလုပ်ရမယ်လို့အင်္ဂုတ္တရနိကေအထာကထာစကားအရရက်လက်ဆုံးပြုလုပ်ပေးရတယ်လို့ဆိုထားပါဗျ၃ရက်မြောက်နေ့ကနေစတင်ပြီးတော့အလှူဒန်းခိုင်းနေဆိုတာကလည်းပဲပထမနေ့ဒုတိယနေ့တွေမှာကွယ်လွန်သူကိုတကြိုရမယ့်ကိစ္စတွေရှိနေတာကတကြောင်ဒါမှမဟုတ်ရင်အတူနေတဲ့သူကပြုံစားကြီးဆုံးရှုံးလိုက်ရလို့ကြံရည်သူတွေစိတ်ထိခိုက်နေပြီးတော့ကြည်ကြည်လင်လင်မရှိဘဲနဲ့အမျှမဝေနိုင်မှာဆိုလိုတာတကြောင်ဒါကြောင့်အနည်းဆုံး၃ရက်ပြည့်မှလုပ်ဖို့အတွက်ဟောကြားခဲ့တာဖြစ်ပါတယ်တရဲနှကုံတင်နေဆိုတာကလည်းပဲတေးတဲ့သူတွေအတွက်ပဲထင်ကြပါတယ်တကယ်တော့ပုရုษင်လူသားတွေအားလုံးကတေးပြီဆိုရင်ဒီတရဲနှကုံကပြတ်သွားပါပြီအရိယာဖြစ်မဲ့ဆိုရင်တော့ဘဝဆက်တိုင်းဆက်တိုင်းထီအောင်ပါပြီးတော့တရဲနှကုံမပြတ်တာဟာအရိယာတစ်ခုပဲရှိပါတယ်အခုမျှဝေပေးသွားတာကတော့တေးဆုံးတဲ့အခါမှာရက်လက်ဆုံးသွခြင်းနဲ့ပတ်သက်ပြီးတော့ဒီကောင်းစရာတွေကိုမျှဝေတင်ဆက်ပေးသွားတာဖြစ်ပါတယ်ရှင်ကျမတို့ရဲ့ channel လေးကိုလည်းပဲစိတ်ဝင်စားရဆိုရင်like and subscribe လုပ်ပေးပြီးတော့ဗီနာကခေါင်းလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လဲထူဆန်းထူလာ channel မှာဖိတ်ခေါ်ပါရရှင်။နားဆင်သူပရိသတ်များအားလုံးကိုထူဆန်းထူလာ channel မှာကျေးဇူးတူပဲတင်ရှိပါရရှင်။